နေတီကျမ်းပြုပရင်ရှေခေအိန္ဒိယနိုင်ငံ၌အောက်စိန်နေပြည်တွင်ဗတိဟရိအမိရှိဘယင်တပါရှိသည်ကိုဗယင်သည်နေတီကျမ်းစာများကိုရေးသားသူဖြစ်၍ထင်ပေါ်ကျော်ကြားလူသိများသူဖြစ်သည်သူရေးသောနေတီကျမ်းစာများ၌နေတီတော်မျိုးရှိသည်ဗတိဟရိနေတီတင်္ကာရနေတီဝိရာကျနေတီတို့ဖြစ်ကြသည်ဗတိဟရိနေတီသည် ဂျေဘူယာအကြောင်းအရာအားလုံးနဲ့ဆိုင်သောနေတီဖြစ်သည်တင်္ကာယနေတီမှာအခြေရနေပတ်သက်သောနေတီဖြစ်သည်ဝိရာကျနေတီကတန်ဝေကတရားနှင့်ပတ်သက်သောနေတီဖြစ်သည်ဗရိဟရိမင်းကြီးသည်ဘယင်အဖြစ်ရာဇပလင်ပေါ်ထိုင်နေရသည်ကိုညှင်းဝေပြီးတန်ဝေကရလာသည့်အတွေ့တနေ့တော်ခါ၌တရားလေ့ကျင့်ရန်တောထွက်သွားသည်တကိုယ်တည်းတောထွက်သွားသောအခါ ခေါင်းအောင်တလုံးနှင့်လိုတာခေါ်ရေခွက်တစ်ခွက်ကိုသာယူသွားသည်တောထဲသွားစဉ်လမ်းခီး၌အိပ်ပျော်နေသောလက်သမားတစ်ယောက်ကိုတွေ့ရသည်လက်သမားသည်ခေါင်းအောင်အစာသူ့လက်မကိုခေါင်းအောင်လုပ်ပြီးအိပ်နေသည်ခေါင်းအောင်မရှိဘဲကိုယ်လက်မပေါ်ဦးခေါင်းတင်ပြီးအိပ်နေသောလက်သမားကိုတွေ့ရသောအခါဗတ္တိဟရိသည်သူယူလာသောခေါင်းအောင်ကိုဖုန်ရ၌ပြစ်ချခဲ့ပြီးတောထဲဆက်သွားသည် ခလန်းလန်းရောက်သွားသောအခါဒုတိယရေတံခွန်ကကြလာသောရေကိုလက်ခုပ်ဖြင့်ခံပြီးရေတောက်နေသည်ကိုတွေ့ရသည်။ဤတွင်ဗတ္တိဟရိသည်တတိယသွားပြီလျင်သူ့တွင်ပါလာသောလိုတာခေါ်ရေခွက်ကိုလွှတ်ပြလိုက်သည်။ဗတ္တိဟရိသည်သူ့တွင်ပါလာသောပစ္စည်းနှစ်ခုကိုလွှတ်ပြလိုက်ပြီလျင်လက်နှချောင်းကိုမိုးပေါ်ထားလျက်"ဟုတ်ဖျားသခင်"ယနေ့အရှင်သူမြတ်ဖျားသည်အကျွန်ုပ်အား ကမ္ဘာလောကရှိကျောဝတ္ထုပစ္စည်းများနှင့်ပတ်သက်ပြီးတန်ရုံးစင်ဖြတ်တောက်ပြဖို့နှိုးဆော်ပြီးလောလောကဲကဲရှိသူတရားအဖြစ်ခံတီးပြုလုပ်ပေးလိုက်ပါပြီဟုတန်တဲပြောကြားလျက်တရားဘာဝနာကျင့်သုံးအားထုတ်နေလေသည်နေတိကျမ်းပြုပရင်ဆိုတဲ့စာပိုင်ဒီနေရာမှာပြီးဆုံးပါပြီရှင်